ဒီဝမ်လေးကိုအနုပညာသမားဆိုတာကြတော့ဘဲအလွာမှာပဲဖြစ်ဖြစ်ပေါ့နော်ရုပ်ရှင်သဘင်ဂီတဘဲအနေအမှာပဲဖြစ်ဖြစ်ဟိုတိုင်းပြည်တစ်ခုရဲ့စီးပွားရေးလူမှုရေးကျမ်းမာရေးအရန်ဒီပေါ်မှာဝမ်လေးတော့မှီခိုးရတာပေါ့နော်ဆိုတော့အခုဒီဖြစ်တဲ့ဟာလည်းဒီကျမ်းမာရေးရောစီးပွားရေးလူမှုရေးအကုန်လုံးထိခိုက်သွားဖြစ်တဲ့အတွက်အနုပညာသမားကြီးကြတော့ဒီပြည်သူလူထုကပျော်ရွှင်မှပဲဝမ်လေးတို့ကတချင်းနေဆိုရမယ်ပွဲတွေလုပ်ရမယ်ဆိုတော့ဒီလိုနေရာတွေမှာအနုပညာသမားကြီးကတော့အရန်ထိခိုက်တယ်ပေါ့နော်တခြားသူတွေထိခိုက်တယ်လို့အနုပညာသမားကြီးလည်းတော်တော်များထိခိုက်တယ်ဆိုတော့ဟိုတချို့ကြောက်ရလဲကိုအိမ်မှာပဲနေပြီးတော့ကိုအဆင်ပြေတဲ့မိသားစုလေးရှိတယ်လို့အဆင်မပြေတဲ့ဒီအလွာကြီးလည်းရှိရပေါ့နော်ဆိုတော့ဟိုအလှူဒန်းမှုကတော့ဂီတဘက်မှာတော့အဲ့လိုမျိုးကြီးထူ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 တော့ဟိုမသိသေးဘူးပေါ့နော်ဟိုတကယ်တမ်းပြောရလို့ရှိရင်တော့တကယ်အရန်ခက်ခဲတဲ့သူတွေလည်းရှိကောင်းရှိမယ်ဆိုတော့အဲ့လိုမျိုးစွစွစည်းလေးနဲ့တော့ဟိုလှူရင်တော့အရန်ကောင်းပါတယ်လို့ပရိသတ်တွေကိုလည်းပေါ့နော်ဟိုဝိုင်လေး Facebook မှာလည်းဟိုကောင်းတဲ့အရာလေးဆို sharing လုပ်ဖြစ်တယ်ပေါ့နော်အဓိကဝင်ငွေထွက်ငွေပေါ့နော်အဲ့ဒီအရာတွေကိုတက်နိုင်လို့ရှိရင်အိမ်မှာရှိတဲ့အရာလေးပဲဟိုစားပြီးတော့နေစေချင်တယ်ပေါ့နော်ဟိုစံဒီဝိုင်လေးကိုအဓိကစားတဲ့အရာလေးကိုအမျိုးစုံပေါ့ Facebook မှာကြည့်ပြီးတော့မှအဲ့လိုချက်စားပါလို့ဟိုဖြစ်နိုင်လို့ရှိရင်ဟိုတရေစားတွေအဲ့လိုမှားစားတာတွေအဲ့လိုမျိုးလေးတွေ short ပေါ့နော်ဘာလို့ဆိုတော့ဝိုင်လေးကိုယ်တိုင်လည်းဟိုဒါပြီးလို့ရှိရင်ဘာဆက်ပြီးတော့ဟိုထူထောင်အောင်မယ်ဆိုတော့ဘယ်သူမှမသိကြသေးဘူးနော်စီးပွားရေးကလည်းပုံမှန်ဟိုဖြစ်ဖို့ဆိုတော့မလွယ်ဘူးလေအဓိကကုမ္ပဏီပိုင်ရှင်တွေတထေးတွေကသူတို့ရဲ့လုပ်ငန်းလေပက်နိုင်မှာအောက်ကဒီသူတွေကလည်းဟိုအများကြီးဒီလိုမျိုးသွားရမှာဖြစ်တဲ့အတွက်ဟိုအကုန်လုံးအခက်အခဲဖြစ်နေတာဆိုတော့အဓိကထက်ငွေဖြစ်မဲ့အရာတွေအိမ်ကနေမထွက်တာပဲကောင်းထွက်တယ်ဆိုရင်ဘယ်ရောက်မှမကောင်းဘူးဆိုတော့ကိုယ်ကိုယ်တိုင်လည်းအိမ်မှာပဲ lockdown လုပ်ပြီးတော့ကိုယ့်ရဲ့ဟိုစားတောက်ချင်တဲ့စိတ်တွေဗဇက်တွေကိုအကုန်လုံး lockdown လုပ်တာပေါ့နော်အဲ့ဒါဆိုရင်ထက်ငွေလည်းမရှိတော့ဘူးဆိုရင်ကိုယ့်အိမ်မှာပဲတခြား online free online class တွေရှိမယ်အဲ့လီ join လို့ရတယ်ပေါ့နော်အဲ wireless solution လည်းအခု strategy first ကဒီ online class တွေ diploma တန်းဝင်လေးတက်နေရပါတော့ဆိုတော့အိမ်ကနေပဲစာလုပ်တယ် diploma ဒီဒါကြီးပြီးသွားလို့ရှိရင်ကိုယ်လည်း diploma တစ်ခုရမယ်ပေါ့အဲ့လိုစိတ်နဲ့ဟိုစာဘက်ကိုပြန်ပြီးတော့လေ့လာနေရဟုတ်ဒီ area မှာလည်းဒါကောင်းတဲ့ဘက်ကပြန်ကြည့်မယ်ဆိုလို့ရှိရင်ကွန်ပျူတာစုရင်းနဲ့အတူတူအိမ်မှာအတူတူပျော်ပြီးတော့ဖြတ်တန်းခွင့်ရတယ်ပြီးတော့ကိုယ်တငယ်ချင်းတွေမပျော်ဖြစ်တဲ့သူတွေနဲ့ဆိုလို့ရှိရင်လည်းကိုယ်ပြင်းနေတဲ့အခါကျတော့ဟိုကိုယ်မဆက်သက်ဖြစ်တဲ့သူတွေနဲ့လည်းပြန်ပြီးတော့ဟာ तू ဘာလုပ်နေလဲမသိဘူးတွေးတဲ့ကြီးရောက်လာတယ်ပေါ့နော်ပြီးတော့ကိုအကျိုးရှိအောင်အများကြီးအသုံးချဖြစ်တယ်ပြီးတော့ကိုရီးယားကားတွေလည်းအများကြီးကြီးဖြစ်တယ်ဆိုတော့လေမသိသေးတဲ့အရာတွေလည်းအများကြီးသိရတယ်ဆိုတော့ဟိုဒီလိုအရာမှဒါကောင်းတဲ့ positive ဘက်ကိုပေါ့နော်ဟိုတွေးပြီးတော့နေတာပုံပြီးစိတ်ချမ်းသာစေပါဟုတ်ဟုတ်ဟုတ်တယ်ဟိုအိမ်မှာဆိုလို့ရှိရင်လည်းဝမ်လေးတို့ကပုံမှန်ဆိုခရီးတွေထွက်ရတာကိုအိမ်မှာနေရတာနည်းတယ်ဆိုတော့ဟိုပြောရရင်တော့အိမ်မှာကြောင်လေးမွေးထားတယ်ပေါ့နော်အိမ်ကကြောင်လေးတောင်မှပဲဟိုကိုမကတ်ချင်တော့ဘူးနောက်ပိုင်းဆိုရင်လေကိုပြန်လိုက်ပြန်စိမ့်သွားတယ်အခုကျတော့အဲကိုကြောင်လေးနဲ့လေကွာအဲ့လိုမျိုးအဆင်ပြေတယ်ဝမ်လေးတရိစံချစ်တက်တာ哦အဲဆိုတော့အဲ့လိုမျိုးပေါ့နော်အဟိုအဓိကပြောချင်တာကကြတော့တနေရာထဲမှာပဲအကြိုက်မနေရအခါကျအခုလို့ဒီယောဂကြီးဖြစ်တဲ့ချိန်ကျတော့အကောင်းဘက်ကတွေ့ရင်ကိုချစ်တဲ့ခင်တဲ့သူတွေနဲ့ဟိုစွတ်စွတ်စည်းလေးပြန်နေရရဲခါလေးကြရင်လည်းအဲ့လိုနေရရဲနည်းနည်းတော့ရန်ဖြစ်တယ်အိမ်မှာကြာကြာနေလို့ရှိရင်ဒါမိပိုင်နဲ့ဒါသမီးနဲ့ဒါချစ်နေကြလေနော်အာဒါမဲ့ဒီအချိန်မှာအေးဝဝအေးရတယ်ပြီးတော့ရုပ်ရှင်နေကြည့်ရတယ်ပြီးတော့ဟင်းချက်တင်တဲ့နေတက်တယ်လေအော် YouTube တရားနေကြည့်ရောဟင်းချက်နေမျိုးစုံနေလုတ်တယ်ဆိုတော့ Master Chef တွေလည်းဖြစ်လာတော့မှလေအော်ဘယင်းကြီးကလောလောဆယ်မကြည့်သေးဘူးဘာဖြစ်လို့လဲဆိုတော့ဝိုင်လေးကအဲ့လိုစိုက်ငင်စိုက်ငင်ကြည့်ရတာမကြိုက်ဘူးအပိုင်းတွေကိုဟိုနည်းနည်းလေးဆယ်ပိုင်းလောက်ထိရောက်သွားပြီဆိုတော့မှဝိုင်လေးကအားရပိုင်းရတပိုင်းနဲ့ကြည့်မှာအဲ့ဆိုရင်ချိတ်ဆက်ဟိုပို့ပြီးတော့ဟိုအားရပိုင်းကြည့်ရလို့ခံစားရဥမာတပိုင်းထွက်နှစ်ပိုင်းထွက်ဆိုရင်တိတ်ပြောစောင့်နေရတော့ဟိုပြတ်တောင်းပြတ်တောင်းနေအားမရအောင်အားကြပြီးတော့ကြည့်မှာပြီးတော့ကြည့်မှာဒီကတော့ကြာကြည့်ပေါ့လောက်ကြည့်အားခဲတာအာဘင်းကအားခဲတာတော့ကြာပြီသူတို့ trailer ဒီဒီယာကြီးပြမယ်ဆိုပြီးတော့လေသခင်ပြမယ်ဆိုပြီးတော့ဟိုဟာဖြစ်ကြတဲ့ကစိတ်ဝင်စားရလေပြီးတော့ဟိုဝင်လေးကလည်းလီမျိုးရဲ့ fan ဖြစ်တဲ့အတွက်အရန်ဒီကားကြီးကိုကြည့်ချင်တယ်အဲ့တော့ Facebook က new fear တက်လာသမျှ spoil လုပ်သမျှဟာတွေကိုရှောင်နေအမကြည့်ဘူးပေါ့နော်ပြီးရင်တော့ကြည့်မှာဟာအာအရန် K-drama ရဟိုကလေဟိုတစ်ခုနဲ့တစ်ခုလည်းမထက်ဘူးအကြောင်းအရာကြီးကလည်းပြီးတော့ဟိုတချို့ဟာတွေဆိုစိတ်ကူးရင်တဘာဝလွန်ဖြစ်ရတည်ပေါ့နော်ဒါပေမဲ့အဲ့ဒီဟာကကြည့်လို့ကောင်းနေရမဲ့ဘေးလူအမေတို့ဘာတို့ပြန်ပြောပြရင်ဒါကြီးကအဓိပ္ပာယ်မရှိဘူးလို့ခံစားလိမ့်မယ်ဒါပေမဲ့ကိုကိုတိုင်းကြည့်ကြည့်ရခါမှာဟို episode 1 2ကနေပြီးတော့အရန်ဆွတ်ဆောင်နေပေါ့နော်ဆိုတော့အဲ့ဒါကြီးကလည်းဒါဟိုအနုပညာပဲလေဆိုတော့အဲ့ဒါလေးတွေလည်းကြည့်ဖြစ်တယ်ဟုတ်ကဲဒါ trailer လေးလည်းကြည့်ပြီးတော့ဒီကားရတာဘယ်လိုမျိုးဒါဆိုလီမျိုးနဲ့ဆက်ရကိုင်းတယ်ဘယ်လိုမျိုးအကြောင်းလဲထူးခြားတာအဓိကတော့ဒီကားကြီးကို तू ကဟိုမင်းသားကိုအသားပေးထားရဲ့ကားလို့ထင်နေပါတော့။အာပြီးတော့ဟိုဘယ်လိုပြောရမလဲ။သူ့ရဲ့ဇက်ရုပ်နဲ့ဒီ uniform ကိုဟိုမြင်ကြရတယ်လေ။ဟိုမင်းကလေးကလည်းအရင်ကြိုက်တယ်ဆိုတော့လေ။ဟိုဒီစကားကကောင်းပါပါ။ပြောတော့ဒီမိုးရဲ့ဒါ fan တော့ဘယ်လိုလဲ။ဒါစားဖြစ်ခဲ့တာလေ။အာဟောပေါ့ F4 ပေါ့ F4 ကားရဲ့။ဟာမလို့တက်ကြည့်တာသူ့ရဲ့ဒါ။ဟုတ်တယ်။ဟုတ်ဟုတ်။စတေးဝါတော့ဘလောက်လောက်ရှိသွားပြီလဲ။စတေးဝါတော့ကြာပြီ။
မလေးကတခုတော့ဖြောပြီးပွဲက February 12ရက်နေ့မှာလုတ်ခဲ့ရပါတော့เนาะဆိုတော့တကယ်တော့အဲ့အချိန်မှာယောဂဒီစပြီးတော့မှဖြစ်နေပြီပေါ့เนาะတခြားနိုင်ငံမှာစဖြစ်နေပြီဆိုတော့အဲ့အချိန်လေးမှာတော့ဟိုတော်တော်လေးစိတ်ပူပြီးတော့လေ safety တော်တော်များလုတ်ခဲ့ဒီပရိသတ်တွေကိုဒီ max တွေဝေရပိုင်းအားလုံးလုတ်ပြီးွားပြီပေါ့เนาะဒီပွဲကြီးပြီးွားတဲ့အချိန်ပြီးတော့ပို့ပြီးတော့အချိန်ကြီးကစိုးလာခဲ့ရဆိုတော့အဲ့အချိန်နဲ့ကပဲဝင်လေးစပြီးတော့မှအိမ်မှာหนีလိုက်တာဟိုဘယ်သူမှမပြောခင်ကလေးอ่ะပေါ့เนาะဟိုအိမ်ကဖေဖေနဲ့မမေအရန်စိတ်ပူတတ်တယ်စိတ်ပူတတ်တော့ဟိုတောင်းဆုံးဝင်လေးတော့အပြင်ပိတ်တိတ်ပြီးတော့မသွားတတ်ဘူးပေါ့เนาะဆိုတော့ဟိုဒီအရာကြီးဖြစ်တဲ့အချိန်ကျတော့အိမ်ကပို့ဆိုးတာပေါ့เนาะဟိုအိမ်မှာအရင် lock လုပ်လိုက်တော့ lock လုပ်လိုက်တော့ဟိုဒီကြံတွင်းပြီးတဲ့ဆိုတော့အပြင်ထွက်တာတော်တော်နေတလောင်းတစ်ကြိမ်ပြီးခဲ့တဲ့လဆိုတလောင်းတည့်ရမှမထုတ်ဟိုလေဒီပထမဒီစစဖြစ်ချင်းမှာအခု quarantine center ဒီမှာတွားပြီးတော့ဖြောပြရဲ့အမှုပညာရှင်တွေလည်းတွေ့ရရပါတော့ဆိုဝိုင်းလေးကိုလည်းအဲ့လိုမျိုးတချို့သူဟိုတငယ်ချင်းတွေပေါ့နော်ဟိုဝိုင်းလေးကိုလည်းဖြောပြပေးဖို့လည်းပြောတယ်ပေါ့နော်ပြောတော့အချိန်တုန်းကကျတော့ဟိုဘယ်လိုပြောရမလဲကိုယ့်ကိုယ်ပဲဟိုဒီ self quarantine လုပ်တယ်ပေါ့အိမ်မှာပဲနေပြီးတော့ဟိုမတွားဖြစ်ဘူးဖြောပြတွေလည်းပဲအစီအစဉ်မှလည်းမပါဝင်ဖြစ်ဘူးပေါ့နော်ဟို TV channel တွေကဟိုကန့်လန့်မှုတွေရှိနေအောင်မှာပဲမတွားဖြစ်ခဲ့ဘူးကိုယ့်ကိုယ်ပဲ cancel လုပ်လိုက်တယ်ပေါ့နော်ကိုယ်အသိစိတ်တတ်တဲ့ကိုယ်ပဲအဓိကတော့ကိုယ့်ကိုယ်ကျန်းမာနေပြီးတော့ပေါ့နော်ဟိုကိုယ့်မိသားစုတွေကာကွယ်မယ်ဟိုကိုယ့်ပတ်ဝန်းကျင်တွေကာကွယ်မယ်ပေါ့နော်အဲ့ဒီစိတ်နဲ့ပဲနေခဲ့ရယ်ဆိုတော့ဟိုအလှူတွေလှုပ်ချင်ရင်တော့ while online ကနေပဲ donation အနေနဲ့တွားပြီးတော့ငွေတွေနဲ့ transfer လုပ်တယ်ဒါပေမဲ့ဒီနေ့ကျတော့ဟိုဒီဖြစ်လာတဲ့ဟိုအချိန်အတွင်းမှာအကုန်လုံးကလည်းကိုယ့်အသိစိတ်တတ်လေးနဲ့ကိုယ်ပေါ့နော်ဟိုကာကွယ်ကြရယ်ပြီးတော့ဒီမှာဆိုလို့ရှိရင်လည်း while ရောက်လို့ရှိရင် lens ရဲ့ LED 8တွေဒီ max တွေနဲ့ဟိုတယောက်နဲ့တယောက်ကိုဒါဟိုဟိုဘယ်လိုပြောရမလဲအတိတ်ကကိုကျမကြီးကိုပေါ့နော်ဂိူးဆိုင်ပြီးနေကြတဲ့သူတွေအကုန်လုံးဒီမှာစုနေရဖြစ်တဲ့အတွက်ဟိုအရင်လဲ safety ဖြစ်တယ်ဆိုတော့ဟိုပြီးတော့ဒါပရဟိတလောက်တာဖြစ်တဲ့အတွက်တကူကူဖြစ်ခဲ့မယ်ဆိုရင်တော့မလီဘာတိတ်ပြီးတော့ဟိုငွားမဖြစ်ဘူးပေါ့နော်ဟိုဒါကောင်းတာလောက်တဲ့အတွက်အကုန်လုံးအဆင်ပြေမှာဟုတ်